ဆရာအာနာသိန်းဆိုးရွားကိုအာခံမှုလှုပ်ရှားမှုဟာတကြောင်းလုံးပါဝင်လာတယ်ဒုကြောင်းနဲ့မကဘူးတက္ကသိုလ်ကညာအားလုံးရဲ့မိခင်ဖြစ်တဲ့ကျောင်းတက္ကသိုလ်ကြီးရဲ့တာဝန်ခံပါချုပ်တွေပါပါလာတချို့ကျောင်းတွေကဒီလှုပ်ရှားမှုကိုတကြောင်းလုံးတိုင်းတာနဲ့လုပ်နေကြတယ်ဒါဘာကိုခေါ်ဆောင်လဲဆိုရင်ပြည်သူအားလုံးကအာနာသိန်းဆိုးရွားကိုအာခံနေတယ်ဆိုတာကိုခေါ်ဆောင်နေတယ်ဒါကိုကမ္ဘာမီ